မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်မက်စလာ25ရက်အင်္ဂါနေ့ VOE TV သတင်းတော်အစီအစဉ်စတင်ပါပြီရှင် VOE မြန်မာ TV သတင်းတော်အပါဝင် VOR ရှားရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 3ဂျိုလူကနေနေ့စဉ်24နာရီပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်စစ်ကိုတင်ဆက်ပေးနေပြီးတော့နောက်နေ့မနက်အစီအစဉ်စစ်မပြောင်းငယ်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOE ရဲ့နိုင်ငံတကာသတင်းတွေဒေသတွင်းနိုင်ငံတွေရဲ့ VOE အစီအစဉ်တွေ Hollywood အပါဝင်ဂီတအမှုပညာဖျော်ဖြေအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီကနေ့အစီအစဉ်မှာမြန်မာနိုင်ငံဒေသတွင်းအထက်လေကြောင်းသွားလာရေးအချက်အချာတစ်ခုဖြစ်ဖို့ညီမှန်းချက်အရာဝတီမြစ်ဆုံစီမံကိန်းအပြီးသတ်အဆုံးသတ်ဖို့တောင်းဆိုတဲ့ဆန္ဒပြပွဲအနေဒီနာရကဦးတည်ဦးထိုင်းနယ်စပ်နယ်တော်ဆီကန်းကိုသွားတဲ့သတင်းတွေနဲ့ပျောက်ဆုံးခဲ့တဲ့မလေးရှားလေယာဉ်အိန္ဒိယသမုဒ္ဒရာထဲမှာပျက်ချခဲ့တဲ့ဆိုတော့မလေးရှားအာဏာပိုင်တွေရဲ့ပြောဆိုချက်သတင်းတွေပါဝင်ပါတယ်ရှင်။လာမယ့် 2030 ခုနှစ်ကိုရည်မှန်းချက်ထားပြီးမြန်မာနိုင်ငံကိုဒေသတွင်းအဓိကလေကြောင်းသွားလာရေးအချက်အချာတစ်ခုဖြစ်လာအောင်မျှော်မှန်းဆောင်ရွက်နေတယ်လို့မြမလေကြောင်းပို့ဆောင်ရေးဦးစီးဌာနကပြောလိုက်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း60လောက်တုန်းကအရှိတောင်အာရှဒေသမှာလေကြောင်းခီးသွားလာရေးအချက်ချာကြာခဲ့တဲ့မြမနိုင်ငံလို့အခြေအနေမျိုးကိုပြန်ရောက်နိုင်ဖို့မျှော်လင့်ပြီးမဟာဗျူဟာမြောက်အစီအစဉ်ရေးဆွဲဆောင်ရွက်သွားမယ်လို့မြမလေကြောင်းပို့ဆောင်ရေးဦးစီးဌာနကတာဝန်ရှိသူတွေကပြောပါတယ်မြမနိုင်ငံမှာပထမဆုံးကျင်းပနေတဲ့အရက်ဖတ်လေကြောင်းလုပ်ငန်းဖွံ့ဖြိုးရေးဆိုင်ရာညီလာခံအတွင်းသတင်းစာရှင်းလင်းပွဲအတွင်းမှာအခုလိုပြောကြားခဲ့တာပါလေကြောင်းလုပ်ငန်းနဲ့ပတ်သက်လို့အခြေခံအဆောက်အုံဘိုင်းရောလူရင်းမြင့်ဘိုင်းမှာပါအားနည်းနေတဲ့မြန်မာနိုင်ငံအတွက်ဒီရည်မှန်းချက်မှာစိန်ခေါ်ချက်တွေတော့အတော်များများရှိနေပါတယ်။ရန်ကုန်ကုန်းတယ်ကြီးများဟိုတယ်မှာ3ရက်တာကျင်းပတဲ့ရက်ဖတ်လေကြောင်းလုပ်ငန်းဖွံ့ဖြိုးရေးဆိုင်ရာညီလာခံကိုနိုင်ငံပေါင်း20ကလေကြောင်းလုပ်ငန်းဆိုင်ရာတာဝန်ရှိသူ200ကျော်တက်ရောက်ပြီးလေကြောင်းလုပ်ငန်းဖွံ့ဖြိုးရေးကိစ္စရပ်တွေအပြင်လေစိတ်လုံခြုံရေးစီမံခန့်ခွဲမှုဘိုင်းတွေကိုဆွေးနွေးနေကြတာဖြစ်ပါတယ်ခင်ဗျာ။အေရီမြစ်ဆုံစီမံကိန်းအပြီးပိုင်းဖြတ်သိမ်းရေးနဲ့တရုတ် CPI ကုမ္ပဏီမြန်မာနိုင်ငံကထွက်ခွာသွားဖို့အတွက်တောင်းဆိုတဲ့လမ်းလျှောက်ဆန္ဒပြပွဲတရက်ကိုမတ်လ23ရက်နေ့ကတက်ကြွလှုပ်ရှားသူတရာလောက်နဲ့ရန်ကုန်မြို့မှာစတင်ခဲ့ကြပါတယ်။ချီတက်ပွဲကိုနိုင်ငံရေးအကျဉ်းသားဟောင်းတချို့ကဦးဆောင်ပြီးရွှေဘုံဖျားတောင်ဘက်မြို့မှာစတင်ဆွေးခဲ့ကြပြီးတော့ကချင်ပြည်နယ်မြစ်ဆုံဒေသအထိချီတက်သွားမှာဖြစ်တဲ့အကြောင်းဦးဆောင်လှုပ်ရှားသူတွေကပြောပါတယ်။လမ်းတစ်လျှောက်မှာသူတို့ကိုထောက်ခံသူတွေထောင်ထဲချီပူပေါင်းပါဝင်လာဖို့လည်းမျှော်လင့်ထားပြီးတော့မြစ်ဆုံကိုရောက်တဲ့အခါဒေသခံတွေနဲ့ပူပေါင်းပြီးဟောပြောပွဲတွေကျင်းပသွားမယ်လို့လည်းဆိုပါတယ်။အေရဝတီမြစ်ဆုံစီမံကိန်းကိုရပ်ဆိုင်းပေးဖို့အတွက်နိုင်ငံတော်ဝန်ဒီလူမှုလူဒန်းစားပေါင်းစုံရဲ့ကန့်ကွက်မှုတွေကြောင့် 2018 ခုနှစ်စက်တင်ဘာလမှာသမရဦးသိန်းစိန်ကဒီစီမံကိန်းကိုသူ့ရဲ့သမရတပ်တန်းတစ်လျှောက်ရပ်ဆိုင်းထားမယ်ဆိုပြီးတော့အမိန့်ထုတ်ပြန်ခဲ့တဲ့အတွက်ဆန္ဒပြပွဲတွေလည်းရပ်ဆိုင်းခဲ့ပါတယ်။ဒါပေမဲ့လို့သိမကြခင်ကပဲဒီမြစ်ဆုံဆဲတိဆောက်ရေးနဲ့စီမံကိန်းတွေပြန်စတော့မယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့တာကြောင့်မလို့ဆန္ဒပြမှုတွေလည်းတကြော့ပြန်ဖြစ်လာခဲ့ရပါတယ်ရှင်။ထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာလူမှုရေးပညာရေးကျန်းမာရေးလုပ်ငန်းတွေကိုလှုပ်ကင်နေတဲ့မဲတော်ဆေးကန်းကိုမြို့သားဒီမိုကရေစီဖွဲ့ချုပ်နာယကဦးတင်ဦးလာရောက်ပြီးတော့မနေ့ကကြည့်ရှုအားပေးခဲ့ပါတယ်။နှစ်ပေါင်း20ကျော်ထိုင်းမြန်မာနယ်စပ်မှာလူမှုရေးပညာရေးနဲ့ကျန်းမာရေးလုပ်ငန်းတွေကိုလုပ်ကင်နေတဲ့ဒေါက်တာစင်စီယာမောင်တီထောင်ထားတဲ့မေတော်စည်းကမ်းကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်နာယကကြီးဦးတင်ဦးပထမဆုံးအကြိမ်လာရောက်လေ့လာခဲ့တာဖြစ်ပါတယ်။မြန်မာပြည်တွင်းမှာလည်းလူငယ်မျိုးဆက်တွေဟာပညာသင်ကြားရမယ့်အချိန်မှာနှိမ့်ကြတဲ့အလုပ်တွေလုပ်ကင်နေရတဲ့အကြောင်းပြောဆိုပြီးနှစ်ပေါင်း60ကျော်အတွင်းအဖက်ဖက်ကနှိမ့်ကြနေသေးတဲ့တိုင်းပြည်ရဲ့အရေးကိစ္စတွေအတွက်သူတို့မှလည်းတာဝန်ရှိတဲ့အကြောင်းဦးတင်ဦးကပြောဆိုသွားပါတယ်။1989ခုနှစ်ကဒေါက်တာစင်တီယာမောင်နဲ့အတူကျောင်းသားတွေစတင်တည်ထောင်ခဲ့တဲ့မေတော်စေခမ်းမှာစတင်တည်ထောင်ချိန်ကကဒင်းလေးလုံးပဲရှိခဲ့ပေမဲ့အခုအချိန်ထိဆိုရင်လူနာပေါင်း 34,000 ကျော်ကိုကူးသပေးနိုင်ခဲ့ပြီဖြစ်ပါတယ်။ကလေးငယ် 3,000 ကျော်ကိုမေတော်စေခမ်းမှာမွေးဖွားနိုင်ခဲ့ပြီးနေဆက်ရောက်မြန်မာမိသားစုတွေရဲ့ကလေးငယ်တွေအတွက်ရွှေပြောင်းစာသင်ကျောင်းလဲဖွင့်လှစ်ပေးနိုင်ခဲ့ပါတယ်ခင်ဗျာ။ထိုင်းနိုင်ငံကအစိုးရစန့်ကျင်ရေးဆန္ဒပြသူတွေဟာသတင်းပတ်သုံးပတ်အတွင်းပထမဆုံးအကြိမ်အဖြစ်တနင်္လာနေ့ကဘန်ကောက်မြို့လမ်းမတွေပေါ်ကိုပြန်ထွက်လာကြပါတယ်။ထောင်ထဲချီတဲ့ဆန္ဒပြသူတွေသူတို့သပိတ်စကမ်းဖွင့်ထားတဲ့ပန်းချံတွေကထွက်လာပြီးဘန်ကောက်မြို့ကစီးပွားရေးအချက်အချာကျတဲ့ဒေသကိုချီထက်ခဲ့ကြတာဖြစ်ပါတယ်။ဒီစံပိုင်းတို့ကပြုလုပ်ခဲ့တဲ့ဆန္ဒပြပွဲတွေနောက်တော့အခုချီတဲ့ဆန္ဒပြပွဲကလူသိမများလှပါဘူး။ဆန္ဒပြသူတွေဟာနောက်ထပ်ကျင်းပမယ့်ရွေးကောက်ပွဲမတိုင်ခင်စနေနေ့မှာပြုလုပ်မယ့်အဓိကဆန္ဒပြပွဲကြီးကိုလူအများထောက်ခံပါဝင်လာအောင်အခုလိုချီတက်ကြတာလည်းဖြစ်ပါတယ်။
ဒီကနေ့လာကကျင်းပခဲ့တဲ့ရွေးကောက်ပွဲဟာတနိုင်ငံလုံးအတိုင်းအတာနဲ့ကျင်းပနိုင်ခဲ့ခြင်းမရှိတဲ့အတွက်ဒီရွေးကောက်ပွဲဟာတရားမဝင်ကြောင်းထိုင်းဖွဲ့စည်းပုံဆိုင်ရာခေါ်ယုံကတောက်ကြံဒီမှာဆုံးဖြတ်ချက်ချခဲ့ပါတယ်။ဒီဆုံးဖြတ်ချက်ဟာသူတို့အတွက်အခွင့်ကောင်းတစ်ခုပေါ်လာတာလို့စနပြသူစုကပြောပါတယ်။ကြိုတင်မဲ့ပြည့်တဲ့စနစ်ကိုခွင့်ပြုထားပေမဲ့ထိုင်းနိုင်ငံရဲ့ဖွဲ့စည်းပုံအရရွေးကောက်ပွဲကိုတနိုင်ငံလုံးအတိုင်းအတာနဲ့တပြိုင်တည်းကျင်းပရမယ်လို့ပြဋ္ဌာန်းထားတာဖြစ်ပါတယ်ရှင်။ပြောင်းဆုံးနေတဲ့မလေးရှားလေယာဉ်ဟာအိန္ဒိယသမုဒ္ဒရာတောင်ပိုင်းထဲကိုပြတ်ကျသွားတယ်လို့ဂျိုဒူးကရရှိတဲ့အချက်အလက်တွေကညွန်ပြနေကြောင်းမလေးရှားအစိုးရကပြောပါတယ်။ Flight MH370 ended in the southern Indian Ocean. ရရှိကုမ္ပဏီတစ်ခုကရတဲ့ဂျိုဒူးအချက်အလက်ပေါ်အခြေခံပြီးလေယာဉ်ပြန်တန်းတဲ့လမ်းကြောင်းကိုတေချာစစ်ဆေးသုံးသပ်ခဲ့တဲ့အခါမှာမလေးရှားလေကြောင်းလေယာဉ်အမှတ်380ဟာဩစတြေးလျနိုင်ငံအနောက်ဘက်အလန်းဝေးလာတဲ့ရေပြင်တဲကိုထိုးကျသွားတယ်လို့မလေးရှားဝန်ကြီးချုပ်နာဂျစ်ဘရာဇက်ကမနေ့ကပဲပြောကြားသွားပါတယ်။ Boeing 777လေယာဉ်ပေါ်မှာပါသွားသူတွေရဲ့ခံကြမာကိုသူတို့ရဲ့ဆွေမျိုးသားချင်းတွေကိုအသိပေးလိုက်ပြီလို့မစ္စတာဘရာဇက်ကပြောပါတယ်။ရှာဖွေရေးလေယာဉ်တစ်စင်းကဩစတြေးလျနိုင်ငံအနောက်မြောက်ပိုင်းအိန္ဒိယသမုဒ္ဒရာတောင်ပိုင်းရေပြင်မှာအရာဝတ္ထုအများပြားမျောနေတာတွေ့ရတယ်ဆိုတော့နေရာကိုရောက်ဖို့ဩစတြေးလျရေတပ်တင်ပေါ်သွားနေချိန်မှာပဲအခုလိုမလေးရှားဝန်ကြီးချုပ်ကပြောသွားတာဖြစ်ပါတယ်ခင်ဗျာထိုင်ဝမ်နဲ့တရုတ်နိုင်ငံအကြားကုန်သွယ်ရေးသဘောတူညီမှုကိုဆန့်ကျင်ကန့်ကွက်တဲ့အနေနဲ့ရက်ဆက်ဆန္ဒပြပြီးသိမ်းယူထားခဲ့တဲ့ထိုင်ဝမ်ဝန်ကြီးများရုံးအဆောက်အဦကနေဒေါသထွက်နေကြတဲ့ဆန္ဒပြသူတွေကိုနမတ်ဒုတ်တွေနဲ့ဒိုင်းတွေကယ်ဆောင်ထားတဲ့ဒီအတိကယုံရဲတွေကနေပြီးတော့မိသက်ပိုက်တွေတုံပြီးလူစုခွဲလိုက်ပါတယ်ဆန္ဒပြသူတွေကစုစုပေါင်း58ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးဒဏ်ရာပြစ်ထန်သူတချို့အပါအဝင်လူပေါင်း110ကျော်ဒဏ်ရာရရှိသွားပါတယ်။ထိုင်ဝမ်ရဲ့ဝန်ဆောင်မှုလုပ်ငန်းတွေမှာတရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုတွေအတွက်လမ်းဖွင့်ပေးရာရောက်တဲ့ကုန်သွယ်ရေးသဘောတူညီမှုကိုအစိုးရကပြန်ရုပ်သိမ်းဖို့ညှိစို့လိုက်ပြီးတဲ့နောက်ဆန္ဒပြသူတွေကထိုင်ဝမ်လွှတ်တော်ကိုဝင်ရောက်နေရာယူခဲ့ပြီးတော့ဒီမတည်ငြိမ်မှုတွေအင်္ဂါနေ့မှာစတင်ခဲ့တာဖြစ်ပါတယ်။ထိုင်ဝမ်ကိုသူတို့ရဲ့နိုင်ငံတစ်စိတ်တစ်ပိုင်းလို့ယူဆထားတဲ့တရုတ်နိုင်ငံနဲ့နီးနီးကပ်ကပ်ဆက်ဆံတာကိုအတိုက်ခံဒီမိုကရက်တစ်တိုးတက်ရေးပါတီကမလိုလားပဲဒီသဘောတူညီချက်ကြောင့်ထိုင်ဝမ်ရဲ့ဒီမိုကရေစီနီးကျလွတ်လပ်ရေးကိုထိခိုက်နိုင်ပြီးတရုတ်ဆိုရကထိုင်ဝမ်ကိုနောက်ပိုင်းပြန်သိမ်းယူဖို့လမ်းစာဖော်ရာရောက်တယ်လို့ပြောပါတယ်ရှင်ယူကရိန်းနိုင်ငံကခရိုင်းမီးယားဒေသကနေယူကရိန်းတပ်ခံ3ခုကိုပြီးခဲ့တဲ့3ရက်အတွင်းမှာရုရှားတပ်တွေဝင်ရောက်ထိန်းချုပ်လိုက်ပြီးတဲ့နောက်မှာခရိုင်းမီးယားဒေသကနေယူကရိန်းတပ်တွေပြန်ရုပ်သိမ်းဖို့ယူကရိန်းကြားဖြတ်ဆိုရကအမိန်ပေးလိုက်ပါတယ်ခရိုင်းမီးယားဒေသရုရှားနိုင်ငံထဲဝင်ရောက်လာပြီးနောက်မှာယူကရိန်းကခရိုင်းမီးယားဒေသမှာရှိတဲ့တပ်တဖွဲ့တွေကိုပြန်စုစည်းနေတယ်လို့ယူကရိန်းကြားဖြတ်ဆိုရကတင်လာနေမှာပြောပါတယ်နောက်ခရိုင်းမီးယားကျွန်းဆွယ်ဒေသမှာတပ်ဖွဲ့တွေပြန်နေရာချထားဖို့ကာကွယ်ရေးဝန်ကြီးဌာနကိုညွှန်ကြားထားတယ်လို့ယူကရိန်းယာယီသမ္မတအိုလက်ဇန်ဒါတာချီနော့ဖ်ကပြောပါတယ်အစိုးပိုင်းကတော့ရုရှားတပ်ဖွဲ့တွေဟာလူတွေကိုရုတ်တရက်တွေ့ဝေသွားစေတဲ့ဓားငွေဘုံးတွေနဲ့အော်တိုမောင်းမြန်တနက်တွေအသုံးပြုပြီးခရိုင်းမီးယားဒေသဖီယိုဒိုစီယာစိတ်ကမ်းမြို့ကယူကရိန်းစစ်အခြေစိုက်စခန်းကိုဝင်ရောက်ထိန်းချုပ်ခဲ့တာပါယူကရိန်းတပ်ဖွဲ့ဝင်2ဦးဒဏ်ရာရရှိပြီးသူတို့ဘက်ကလူ60ကနေ80ကျားကိုရုရှားတို့ဖမ်းထားတယ်လို့ယူကရိန်းကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်ခင်ဗျာဆက်လက်ပြီးတော့သတင်းဆောင်မားတွေကိုရှုစားကြမှာဖြစ်ပါတယ်ခင်ဗျာလာမယ့် 2030 ခုနှစ်ကိုရည်မှန်းချက်ထားပြီးတော့မြန်မာနိုင်ငံကိုဒေသတွင်းအဓိကလေကြောင်းသွားလာရေးအချက်အချာတစ်ခုဖြစ်လာအောင်မျှော်မှန်းဆောင်ရွက်နေတယ်လို့မြန်မာလေကြောင်းပို့ဆောင်ရေးဦးစီးဌာနကပြောလိုက်ပါတယ်လေကြောင်းလုပ်ငန်းနဲ့ပတ်သက်လို့အခြေခံအဆောက်အဦရောလူအရင်းမြစ်ပိုင်းမှာပါအားနည်းနေတဲ့မြန်မာနိုင်ငံအတွက်ဒီရည်မှန်းချက်မှာစိန်ခေါ်ချက်တွေတော့အတော်များများရှိနေပါတယ်။ရန်ကုန်ရုံးခွဲကနေကုသညုံကဒီအကြောင်းကိုသတင်းပေးပို့ထားပါတယ်ခင်ဗျာ။မြန်မာနိုင်ငံအနေနဲ့လွန်ခဲ့တဲ့နှစ်ပေါင်း60လောက်တုန်းကအရှိတောင်အရှာဒေသမှာလေကြောင်းခီးသွားလာရေးအချက်အချာကျခဲ့တဲ့အခြေအနေမျိုးကိုပြန်ရောက်နိုင်ဖို့မျှော်လင့်ပြီးတော့မဟာဗျူဟာမြောက်အစီအစဉ်ရေးဆွဲပြီးတော့ဆောင်ရွက်သွားမှာဖြစ်တယ်လို့မြန်မာလေကြောင်းပို့ဆောင်ရေးဦးစီးဌာနတာဝန်ရှိသူတွေကပြောခဲ့ကြတာပါ။မြန်မာနိုင်ငံထဲမှာပထမဆုံးအကြိမ်ကျင်းပပြုလုပ်တဲ့ဒီအရက်ဖက်လေကြောင်းလုပ်ငန်းဖွံ့ဖြိုးရေးဆိုင်ရာညီလာခံအတွင်းသတင်းစာရှင်းလင်းပွဲတရက်မှာလေကြောင်းပို့ဆောင်ရေးဦးစီးဌာနညွှန်ကြားမှုချုပ်ဦးတင်နိုင်ထွန်းကဒီမြန်မာနိုင်ငံဟာဒေသအတွင်းမှာပထဝီအနေအထားအရလေကြောင်းလုပ်ငန်းဖွံ့ဖြိုးပွဲရှိတဲ့နေရာဖြစ်တယ်ဆိုပြီးပြောဆိုသွားပါတယ်။ကျွန်တော်တို့ရဲ့ geographical location အရာကြည့်မယ်ဆိုရင်ကျွန်တော်တို့ကကမ္ဘာလူကြီး3ပုံ4ပုံရဲ့ center မှာကျွန်တော်တို့ရဲ့ဟိုကမြန်မာနိုင်ငံအတိရှိနေပါတယ်။အ
ဲ့ဒီအတွက်ကိုကျွန်တော်တို့ရဲ့မျှော်မှန်းချက်ပေါ့နော်ကျွန်တော်တို့ expectation ပဲပြောပြောကျွန်တော်တို့ရဲ့ dream ပဲပြောပြောကျွန်တော်တို့ဒီတစ်ချိန်ကကျွန်တော်တို့ရယူခဲ့တဲ့ကျွန်တော်တို့ aviation hub ကိုကျွန်တော်တို့ပြန်ရအောင်ကျွန်တော်တို့အခု infrastructure တွေကျွန်တော်တို့ချမယ်နောက်တစ်ခါကျွန်တော်တို့ strategic plan တွေကျွန်တော်တို့ချမယ်ကျွန်တော်တို့ရဲ့မျှော်မှန်းချက် 2030ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ master plan မှာ2030မှာကျွန်တော်တို့တခြားခုနကနိုင်ငံတွေနဲ့ပေါ့နော်ပြီးကျွန်တော်တို့ရဲ့ geographic location အရာရှိမယ်ဆိုရင်လည်းများသောအားဖြင့်ဒီ Southeast Asia ကိုလာတဲ့ tourist အနေနဲ့ပြန်ကြည့်လို့ရှိရင်ကျွန်တော်တို့နိုင်ငံက infrastructure ရောကျွန်တော်တို့ဒီ tourism area ရောကျွန်တော်တို့များပြားတဲ့နိုင်ငံဖြစ်ပါတယ်မြမလီကျောင်းလုပ်ငန်းဟာလွန်ခဲ့တဲ့နှစ်ပေါင်း60လုံးကဒေသအတွင်းမှာတော်ကြီးကိုခက်မိဖွံ့ဖြိုးခဲ့တယ်လို့ပဲရန်ကုန်လေစိတ်ဟာဆိုလို့ရှိရင်လေဒေသအတွင်းလေကျောင်းလုပ်ငန်းတွေရဲ့အဓိကဆုံးချက်တစ်ခုလို့ဖြစ်ခဲ့တာပါအခုဒီ2017နောက်ပိုင်းအစိုးရမူဝါဒအသစ်တွေပြောင်းလဲလာပြီးတဲ့နောက်အရက်ဖက်လေကျောင်းလုပ်ငန်းဖွံ့ဖြိုးလာဖို့အတွက်အလားအလာနှုံးလင်းချက်တွေပြန်ပြီးအားကောင်းလာတယ်လို့ဦးတင်နိုင်ထွန်းကပြောပါတယ်ဒါပေမဲ့လည်းလက်ရှိရှိနေတဲ့လေကျောင်းလုပ်ငန်းဆိုင်ရာရင်းမြစ်တွေနဲ့အခြေခံအဆောင်ပိုင်းတွေဟာမြန်မာနိုင်ငံထဲမှာတော်ကြီးကိုအားနည်းနေတာပါလေကျောင်းလုံခြုံရေးပိုင်းနဲ့ဝန်ဆောင်မှုလုပ်ငန်းပိုင်းတွေမှာဆိုရင်လည်းဝေဖန်ခံမှုတွေအတော်များများရှိပါတယ်။လေကျောင်းပို့ဆောင်ရေးဦးစီးဌာနတာဝန်ရှိသူတွေကလည်းဒီအချက်ကိုဝန်ခံပါတယ်။ဒါကြောင့်မို့လို့လည်းအခြေခံအဆောက်အုံပိုင်းပြင်ဆင်ရေးတွေကို2030ရည်မှန်းထားချက်အတိုင်းပြည့်မီအောင်ဆောင်ရွက်သွားမယ်ဆိုပြီးတော့ပြောပါတယ်။ရှိခဲ့တဲ့တင့်တွေကပြန်ကြည့်မယ်ဆိုရင်ဒီ infrastructure အားလုံးကို government ကပဲကျွန်တော်တို့တာဝန်ယူပါတယ်။ government တာဝန်ယူရတဲ့အတွက် budget system နဲ့ကျွန်တော်တို့သွားတယ်။ development အနေနဲ့ဆိုရင် important နေခွေးပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့ဒီဟာ aviation industry ကကျွန်တော်တို့ changes ဆားတယ် rapidly increase ဖြစ်လာတယ်ဖြစ်လာတဲ့အခါမှာကျွန်တော်တို့ government policy အရလည်း private sector participation ကိုခွင့်ပြုတယ်ခွင့်ပြုထားတာဖြစ်တဲ့အတွက်ဒါကျွန်တော်တို့ပထမဆုံး airport infrastructure ကိုကျွန်တော်တို့မြင့်တယ်ပါ airport infrastructure မြင့်တဲ့အခါမှာကျွန်တော်တို့ရှိမှာ international airport တွေရှိပါအဲ့ international airport တွေကိုဒါကျွန်တော်တို့ပထမဆုံးဒါ private sector participation ပေးပါတယ်လက်ရှိအဖြစ်ရန်ကုန်နိုင်ငံတကာလူစိတ်ဟာတစ်နှစ်ကိုခီးတဲ့6တန်းထက်ပိုပြီးတော့ဝန်ဆောင်မှုမပေးနိုင်တာကြောင့်လာမယ့်2018ခုနှစ်မှာကြက်တဲဖြစ်လာနိုင်ပြီးတော့ဒီအတွက်ဒီဟန်တာဝတီနိုင်ငံတကာလူစိတ်တိဆောက်ရေးလုပ်ငန်းစဉ်းစားချက်ဖြစ်လာတယ်လို့လည်းလေကျောင်းစီးတောင်ရှိသူတွေကပြောပါတယ်။အခုဒီရန်ကုန်ကုန်သည်ကြီးများဟိုတယ်မှာကျင်းပပြုလုပ်နေတဲ့အရက်ဖက်လေကျောင်းလုပ်ငန်းဖွံ့ဖြိုးဆိုင်ရာညီလာခံကနေပြီးတော့မြမလေကျောင်းလုပ်ငန်းတွေတိုးတက်လာနိုင်ဖို့အတွက်အရင်းမြစ်အဆက်အသွယ်တွေနဲ့စဉ်းစားချက်တွေပေါ်ထွက်လာမယ်လို့တောင်ရှိသူတွေကတော့မျှော်လင့်ထားပါတယ်။ဒီညီလာခံကိုနိုင်ငံပေါင်း20ကလေကျောင်းလုပ်ငန်းဆိုင်ရာတာဝန်ရှိသူ200ကျော်တက်ရောက်ပြီးတော့လေကျောင်းလုပ်ငန်းဖွံ့ဖြိုးရေးကိစ္စရပ်တွေအပြင်လေစိတ်လုံခြုံရေးစီမံခန့်ခွဲမှုဘဏ်တွေကိုလည်း300ကျော်ဆွေးနွေးကြမှာဆွေးနွေးကြမှာဖြစ်ပါတယ်ခင်ဗျာဖီယူတီဗီသတင်းလွှာအစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်မြန်မာနိုင်ငံမှာလာမယ့်မတ်လ30ရက်နေ့ညကစပြီးဧပြီလ10ရက်နေ့အထိတိုင်းပြည်အတွင်းမှာရှိတဲ့နေထိုင်တဲ့သူအားလုံးကိုသကောက်စရင်ကောက်ခံတော့မှာဖြစ်ပါတယ်။ဒီသကောက်စရင်ကောက်ခံတာနဲ့ပတ်သက်လို့တိတင့်တိထိုက်တဲ့အကြောင်းအရာတွေကိုကုလသမဂ္ဂလူ့ရေရပ်ပုံငွေအဖွဲ့ UNFPA ကကူညီပြီးရုပ်တံလွှင့်ဆက်လန်းတွဲအပိုင်း3ပိုင်းတင်ဆက်ထားပါတယ်။ဒီကနေ့ပထမပိုင်းကိုရှုစားကြပါရှင်။မင်္ဂလာတက်ဖြစ်ဆုံးမှုဟာတိုင်းပြည်အတွက်အများကြီးအထောက်အကူပြုစေမှာပါဗျာ မလို့တဲကြီးမဲကြီးဖတ်နေရလဲဗျာ။လူရဲ့တကောင်စင်းအကြောင်းလေးပေါ့။အများနဲ့ဆိုင်တော့ဖတ်ရတာပေါ့ကွာ။တကောင်စင်းဆိုလို့ကျွန်တော်လမ်းမှာတော့ကြားခဲ့သေးတယ်။အိမ်မှာရှိတဲ့တကောင်စင်းပြဲနေတာတို့ပျောက်သွားတာတို့ပြန်လုပ်ပေးမလား။မသိရတော့ကတော့အခုလာမယ်မတ်လ30ရက်နေ့ကနေပြီးတော့အီဗီလက်ဆယ်ရက်နေ့ဒီတိမ်တစင်အချက်လက်တွေကောက်မယ်လို့ပြီးတာပေါ့ကွာ။ဥမာပေါ့ကွာငါတို့မှာလူဘယ်နှယောက်ရှိတယ်။အသက်ဘယ်လောက်ရှိပြီ။ပညာရေးချင်းဘလောက်တက်တယ်စီဝါရေးပါရီလောက်ကန်စားတော့တယ်ဆိုတော့အချက်လေးတွေပဲနေမှာဥမာကွာငါဆိုစိုက်ကန်းနေတယ်တန်းကစီဝါရေးပေါ့ဟောသိပါဦးဗျာကျွန်တော်ရက်ကဥတို့ကြီးက
tu da da kong ni ni ma pa ma so lo nai ngai nya yauk ni tu da o pyan khong ma lo de kho sia ma lo ba bu kwa la sit de lu ni shi ja lo ye tu phya ni lo tu da nai ngai nya ma shi de so de chaung phie pe lai ti ya bo kwa a ba a ra de o bdu ri ya lou ma ro ba ye tin de sin sin kong ma ba lo wa bi pinya yi won dan ni ni a se de na shin won dan ni lo ja da be ba tano lo che yan lu dan da ri ba kaung ma la kaung pe ma bo kwa တမရဲ့တို့မှာမြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့မြေသူကိုမစုကောက်ပေးမှာဘာဒါဆိုမလို့သေးတဲ့ကျမပိုက်ကျပြီးတော့ကောင်းပြတ်ထောက်ပါမင်းရဘတော့မွေးပါမင်းလာမှာမွေးမှာဒါဆိုမပါဘာဖြစ်လို့လဲဘာရဲ့တကုံစီမှာအချင်းချင်းတမန်ထားတယ်လို့ကြားတယ်2014ခုနှစ်မတ်လ29ရက်နေ့မတိုင်ခင်ဒီကလေးမွေးရင်တော့တကုံစီနဲ့မှာထဲကောက်မယ်လို့ငါကြားတယ်ဟောဒီလိုလားစိုက်ကရပါလေဒီကမလေးငါလေးဟောဟုတ်ကဲ့ပါသတင်းသားလေးကျွန်တော်ပေးခဲ့ပါကျွန်တော်ဖက်ကျော်ရော့ပြန်လာမင်းနဲ့ငါနဲ့တကောင်စင်းအကြောင်းဆက်ပြောကြမှာလားအပါတကောင်စင်းဆိုတာဘာလဲဗျာအေးတကောင်စင်းဆိုတာမင်းလည်းရှင်းပြမှာပေါ့ကွာတကောင်စင်းဆိုတာဟာဟေ့ရောဘာပီတာဆိုတာနေမှာလေငါဒီမှာလှုပ်လာလှုပ်နေတာဆိုတော့ငါ့ကိုကမှာကောက်ဟေ့ရောမင်းအဲ့ဒီတာပြင်းနေတော့ဥပြောင်းလာမှတော့မေးလိုက်တို့မေးလိုက်မြန်မာနိုင်ငံမှာကောင်စည်ရင်ကောက်ဖို့ဘာကြောင့်လိုအပ်ရလဲ1983ခုနှစ်ကကျွန်တော်နောက်ဆုံးတကောင်စည်ကိုကောက်ခဲ့တယ်အဲ့ဒါကိုပြန်ပြီးရည်ကွယ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တကောင်စည်မကောက်တာနှစ်ပေါင်း30လောက်ကြာခဲ့ပြီအဲ့30ကြာတဲ့အထက်မှာအများကြီးပြောင်းလဲသွားနိုင်တယ်ကျွန်တော်လူကြီးဘယ်လောက်ရှိတယ်အဲ့လူကြီးတွေမှာပညာတတ်လူကြီးဘယ်လောက်ရှိမလဲကြားမှဦးကြီးဘယ်လောက်ရှိမလဲတဦးချင်းစီရဲ့အလုတ်ကန်အနေထားအဲ့ဒါတွေအားလုံးကိုအတိအကျသိပြီဆိုတော့မှကျွန်တော်ကနိုင်ငံတော်စီမံကိန်းကြီးရေးဆွဲတဲ့အခါစီမံချက်တွေချတဲ့အခါမှာအတိအကျဖြစ်နေတယ်။ဒါမို့ဆိုရင်အခက်အခဲအများကြီးရှိတယ်။ဥပမာဆိုတာသေကောင်စင်းကောက်တဲ့နေရာမှာကျွန်တော်တို့လက်ရှိကျောင်းနေတဲ့ကလေးအကြီးအတွက်နဲ့နောက်၅နှစ်မှရှိမဲ့ကျောင်းနေမဲ့ကလေးအကြီးအတွက်အတိအကျတိတော့မှကျွန်တော်ကစာသင်ကျောင်းတွေဘယ်လောက်ဆောက်ပေးရမလဲ။အဲ့ဒီအတွက်ဆရာဆရာမတွေဘယ်လောက်ခန့်ထားရမလဲဆိုတာအတိအကျသိရှိနိုင်တယ်။ပြည်သူတွေရှိရအချက်လက်အမှန်ကန်ရမှကျွန်တော်ကသေကောင်စင်းကလည်းအချက်လက်အမှန်ကန်ခွင့်နိုင်မှာဒကောင်စင်းရရလာတဲ့အချက်တွေကမမှန်ကန်ဘူးဆိုရင်တော့ဘာတွေဖြစ်လာနိုင်တယ်လဲဆိုရင်အဲ့ဒီစာသင်ကျောင်းနဲ့ဆရာဆရာမတွေကိုမလူအပ်တဲ့နေရာတွေမှာအသုံးပြုတာပြီးလို့ရှိရင်စေဝါဖြန့်ဖြူတာလျှက်စစ်ဖြန့်ဝေတာတွေကအစအကုန်လုံးအတိအကျမဖြစ်နိုင်တော့ဘူး။ဒါကြောင့်နိုင်ငံတစ်နိုင်ငံဖွင့်ပြူတူထပ်ဖို့ဆိုရင်တိကျတည်ကြတဲ့ဒကောင်စင်းရှိဖို့လိုအပ်တယ်။အဲ့ဒါကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာဒကောင်စင်းကောက်တာဘာပြောနေကြလားညာ TV မှာကြည့်လိုက်ရတယ်ဒကောင်စင်းအကြောင်းပြောနေတာကွာဟုတ်တယ်ဗျာကြုံလဲညာကြည့်လိုက်ရတယ်ဒါမဲ့ပြီးခဲ့နေ့မှာကြည့်လိုက်ရတော့ဘာမှညာမသိလဲရအောင်အဲဒါမဲ့တေချာတာတခုကတော့နိုင်ငံတကာမှာ10နှစ်တစ်ချိန်ဒကောင်စင်းကောက်တယ်ဆိုတော့ကြည့်လိုက်ရတယ်ဟုတ်တယ်လေကွာမတော်နိုင်ငံမှာလည်းဒီလိုပဲကွာနိုင်ငံတကာစံချိန်စံညွန်းနဲ့အညီဒကောင်စင်းကောက်ပါတယ်ဗျာတောင်းရှိမှလည်းလာကောက်မယ်လို့ပြောတယ်ဗျာအဲ့ဒကောင်စင်းမိကုန်းတွေကျွန်တော်မှကျွန်တော်ဖြစ်ရမှာမဟုတ်ဘူးကွာမေကုန်းပုံစံဖြစ်သွင်းတဲ့ညမှာမြန်မြန်ဆန်ဆန်ဖြစ်သွင်းနိုင်မှုအတွက်ဆိုင်ရင်ကောင်းမဲ့လူတွေကိုထူးလေးချင်းပေးထားတယ်လို့ပြောတယ်ကွာသူတို့ကိုယ်တိုင်မေကုန်းပုံစံတွေကိုဖြည့်ပေးမှာတော်သေးတယ်ဗျာကျွန်တော်အစာမတက်လို့မေးကြည့်တာမင်းဘာမှစိတ်မပူနဲ့သူတို့အကုန်လုံးဖြည့်ပေးသွားမှာဖျောက်လေဒီကောင်လေးတွေငါဆိုင်ရအလုပ်သမားလေးတွေကွာဒီကောင်လေးကောက်ရင်ငါအိမ်အောင်မျိုးစီးရင်လည်းထက်ကောက်မှာလားတကယ်လို့အဲ့ဒီအလုပ်သမားကဦးရဲ့အိမ်မှာပဲနေပြီးဦးလေးတို့နဲ့အတူမက်လ29ရက်နေ့ညမှာရှိမယ်ဆိုရင်ဦးလေးတို့အိမ်မှာပဲစီးရင်ထက်ကောက်လိုက်မယ်ဟာဒါဆိုဒီကောင်လေးတွေငါ့အိမ်တော်သူလူကြီးရဲ့စီးနေဝင်သွားမှာပေါ့အိမ်တော်သူဆိုင်နဲ့တကောင်စင်းကလုံးဝမတူဘူးလေဒါကြောင့်စိတ်ရင်းဝင်သွားတဲ့အိမ်ပိုင်ဆိုင်မှုနဲ့ဘာမှမဆိုင်ဘူးဦးလေးရဲ့တနိုင်ငံလုံးမှာရှိတဲ့လူဦးရေစင်းနဲ့အချက်အလက်တွေကိုကောက်ရုံပဲဩအဲ့လိုလားဟုတ်တယ်ဗျာအဲ့ဒါပဲအဲ့ဒါပဲရရှိလာတဲ့အချက်အလက်တွေကရောလုံခြုံစိတ်ချမှုရှိပါမလားတကောင်စင်းမျိုးနေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြည်သူလူထုတွေဖြေကြတဲ့အခါမှာလုံခြုံစိတ်ချမှုပြည့်ဝရှိပါတယ်အထောက်အပံ့ခုနဲ့လူရင်းတဲ့အကြောင်းကတကောင်စင်းဥပဒေထုတ်ပြန်ပြီးတော့အကာအကွယ်ပေးထားပါတယ်။ဒါအပြင်ကျွန်တော်တို့ဒီမေခွန်းပုံတန်းထဲမှာပါတဲ့ဥပမာအဖြစ်အခွန်ကောက်ခနဲ့ဆိုပြီးတော့ဟိုစစ်ပူနေကြတဲ့ကိစ္စမျိုးတွေရှိပါတယ်။အဲ့တော့ဒီမေခွန်းပုံတန်းထဲမှာပါတဲ့ဒီပိုက်ဆိုင်မှုပစ္စည်းတွေနဲ့ပတ်သက်လို့မေးမြန်းတဲ့အခါမှာကျွန်တော်တို့ကဥပမာဖြင့်မော်တော်ကားဆိုပါတော့ကားနဲ့ပတ်သက်လို့ရင်ကားရှိလားလို့ပဲမေးတယ်။ကားဘယ်နှစီးရှိလဲဆိုမမေးဘူး။နောက်တစ်ခုကကားမျိုးစားမမေးဘူး။နောက်ကိုပိုင်ကားလားအသူများရှိကငှားထားတဲ့ကားလားဆိုတာမမေးဘူး
Not to Kuaro, Diluva Janet, the city lay, Genoa, Mulsari, she dirty with Mamibo. Not to Kuadi, but I moved the city lama. She and we told me the Raina Padalu, Tarile, Mamibo, Dajon, but I said, we won't even meet a Kamale, General Koko Kamule, no one machine, Jajalu. ก็อยู่จริงฮะมันแต่ส่วนกันนะบุบลูกเท่ากูมีปีไหนมาเลยก็เหรอแต่การเสียงก็แต่ไอ้เต็กก็กลางมาการเสียงอะไรแต่แกเล่าก็ลองกลับไปว่าอะไรตัวเฉลี่ยเด็กเท่าไหร่มาบ่เนาะเฉลี่ยเด็กเท่าไหร่มาเลยสระบุคุยเล่ารู้ยูซามิโอฮันนี่กับเด็กเป็นแนวชิมเลยไอ้คนเท่าไหร่เบียร์ไอ้เงี้ยเนาะว่าโอ้เป็นยามาบลูเอ็กเซสเซอร์ดีเอเซนเบียงเราเป็นมาเลยบ่เนาะปูบีเท่ากูพิมมาบ่เนาะ ดูเรื่องตะกอนเสียงเก่ามาเลยเนี่ยมันในงานด้วยมันในแทนดูดูดาอารมณ์กูตะกอนเสียงสัตว์เป็นเก่าอยู่มั้งพี่ป้าไอ้บางเว้ยไม่รู้เรื่องหรอกเนี่ยมันในงานด้วยมันในแทนดูดูดาอารมณ์สิ่งหรอกในงานดาอารมณ์ตัวโมในงานชาติในตัวลืมยูมีวีบาดามีวีอัตเตยวีเอเซนเตมีวีดูไรงูเก่าขันมั้งพี่ป้าเลยเสียงเก่าอยู่ในเนี่ยมั้ง แต่มันไอ้น้องซูมีอะไรมาเก็บเนี่ยจะเอาไปซื้อได้พิจารณ์เสียอยู่แล้วพอเจอมีว่าไม่เจอแล้วสุดท้ายนี่อะไรพวกอินเจ้าอาจารย์เนาะอันนี้ลูกสาวเนี่ยนี่อะไรมาเลยที่จะไล่หลังเขาอยู่ตรงมั้งใช่ปะเนี่ยยายเกเรสกันเนี่ยเอี้ยอดีตจะมีสิ่งใดดูดีกูเลยแต่ก่อนเสียงเขาอยู่ตรงมั้งใช่ปะเนี่ย กูก็อยู่ไหมแต่กองเสียงมาไม่กูปงสันนี่มีอยู่เนี่ยก็อยู่มาพิบาร์เลยปัจจุบันจะมีว่าเราไอ้น้องซูไม่กูปงสันพิบิโรน้องจะมีว่าเราพ่อเอซีไม่กูปงสันพิบาร์เลยไม่มีนิทานเนี่ยนิยามมามูดีบิโรเสียงก็อยู่มาพิบาร์เลยนะ ก็ไม่ได้จ้ะมีไม่ใช่เลยไม่เส้นไปหรือตะกอมเลยกว่าอะไรล่ะจ้ะไม่ไหวอีกจ้ะไปได้เลยกว่าจ้ะน้องพี่ว่าเราไม่สละนักสักวันหนึ่งเนี่ยจ้ะน้องเอเย่เนี่ยมาเส้นวันนั้นไม่รู้พี่เลยอู้มาจ้ะน้องมันเลยมาชิมไม่สวยจ้ะน้องมันเลยมาไปเส้นวันนั้นมาบ่ทำมาบ่เฮ้ยเฉยมากคิดว่าเรามาไปชิมไม่สวยเอี้ยเส้นเนี่ยมาไปเที่ยวตัวไม่รู้พี่เลยเฮ้ยนี่จ้ะน้องเอี้ยมาเที่ยวมาไม่ชิมไม่สวยอย่ากวนลูกจีทำม
ကောင်းစင်းမိကွန်းတွေကိုဘယ်ဘာသာနဲ့ပြုစုထားပါသလဲ။ဒီကောင်းစင်းနဲ့မိကွန်းတွေကိုမြန်မာဘာသာနဲ့ပြုစုထားတာဖြစ်ပါရဲ့ရှင်။နောက်ကောင်းမဲ့စင်းကောင်းတွေအားလည်းဒေသခံတွေရဲ့ဘာသာစကားကိုကျဉ်းကျဉ်းကျဉ်းပြောဆိုတတ်တဲ့သူတွေဖြစ်ပါတယ်။လူမျိုးနဲ့ပတ်သက်တဲ့မိကွန်းတွေကိုဘာကြောင့်မေးရပါသလဲ။ဒီကောင်းစင်းမကောက်တာကြာပြီဖြစ်တဲ့အတွက်တိုင်းသားလူမျိုးမျိုးနွယ်စုတွေရဲ့အမည်နဲ့အရေးတကူပြန်လည်တတ်မှတ်နိုင်ရန်အတွက်လူမျိုးကိုထက်ခေါက်ရခြင်းဖြစ်ပါတယ်။ဥပမာနိုင်ငံမှာပေါ့နော်လူမျိုးကြီး135မျိုးရှိတယ်လို့သတ်မှတ်ထားပါတယ်အထူးသဖြင့်လူတွေတိကျတာတော့ကချင်ကရကရင်ချင်းမွန်မြန်မာတွေခိုင်ရှမ်းပေါ့လူမျိုးကြီး10မျိုးတော့အဓိကထားပြီးတိကျပါတယ်အဲ့ဒါကြောင့်မြန်မာနိုင်ငံထဲမှာဘလို့လူမျိုးစုတွေနေထိုင်ကြတယ်လူမျိုးနွယ်စုတွေဘလို့ကွဲပြားခြားနားတယ်ဆိုတော့သိဖို့လိုအပ်တယ်လို့မျိုးနွယ်စုတွေရဲ့လူအပ်ချက်တွေကိုလည်းဖော်ထုတ်ပေးနိုင်ဖို့အရေးကြီးပါတယ်တိုင်းရင်းသားနေထိုင်တဲ့
ဟုတ်ချက်မှုတွေသာလိုက်စတန်ကောက်ဖို့လိုအပ်ပါတယ်အတူတူရဲ့ပညာရေးကျန်းမာရေးစီးပွားရေးလူမှုရေးအားလုံးကိုစတန်ကောက်ယူပြီးတော့သိရှိပါတာအစိုးရတို့မဟုတ်အစိုးရမဟုတ်တဲ့ဖွဲ့စည်းတွေကပြန်လည်ပြီးတော့ကူညီပံ့ပိုးပေးနေမှာဖြစ်ပါဒါကြောင့်မလို့တကောင်စင်းကောက်ယူရခြင်းဖြစ်ပါတယ် ဒါကြောင့်လူမျိုးစုတရားသုံးစံငါးကစုမှာပါတယ်ဆိုရင်သူရဲ့ခဏတည်းတာလေးပေးထားပြီးဒီထဲမှာမပါဘူးဆိုလို့ရှင်တော့အခြားဆိုတဲ့တင်ကြီးတာမှာဖြစ်ရမှာဖြစ်ပါတယ်ဖြေဆိုသူကပြောကြတဲ့လူမျိုးအမည်ကိုပဝင်ပတ်သက်သူတွေစုံစုံလင်လင်နဲ့ပြန်လည်တုံ့တက်စီစစ်ပေးသွားမှာဖြစ်ပါတယ် ကောင်းစင်းကောက်ယူဖို့အတွက်မိနစ်30ခန့်သာအချိန်ပေးပါမက်စလာ30ရက်ကနေဧပြီလ10ရက်အတွင်ဘာကြောင့်တကောင်စင်းကောက်ရတာလဲအဲ့တော့ဒီရက်ကိုရွေးရတာကကျွန်တော်အနည်းဆုံးအခြေအနေ၃ရက်ပုံမှာကျွန်တော်မူတည်ပြီးရွေးတာဖြစ်တယ်နံပါတ်၁ကမြေပြင်မှာဆင်းကောက်မဆင်းကောက်တယ်ပေါ့အဲ့တော့ဆင်းကောက်တဲ့အများစုကကျွန်တော်တို့ဒီစင်နာရှင်လဝပီးပညာရေးဝန်ထမ်းတွေဖြစ်တယ်ဂျန်နက်စင်နာရှင်လဝပီးတွေပ
doctor sabit itu kum masakan kala. So terus dua arah kala boleh. No campi dua kala arah kala pide. Ada singkau dua di sini, singbizon pide lu. Di lu jangan lu tunda bal. No dudia cakap kau kah mempiduri bo. Ada macam saya tu piduri, kau yang kau yama si zong cendi. Di sini pide lu jangan lu seni salah tu dengan apa utara. Cile tu mah mudi bilok. Di sini kau jangan lu jual apa bal. Pikiran tahu gua kau sah tunggu ni, tahu gua sih sah tunggu ni. แต่ก่อนเสียงก้าวเสียงการอะไรมาเลยกูรู้ไปอีบลัดเตียนี่อะไรง่ายนี่ที่ไอ้เราดูยึดเราไม่ยาวเลยก็ไม่รู้อะไรก้าวไปยุ่งอะไรด้วยมาแล้วตัดที่อ่ะเชี่ยขนาดเชี่ยก็แล้วมันเสร็จด้วยอีโรจัดอีโรอะไรที่เชี่ยนี้ตัวลูกลาลูกก้าวตรงเชี่ยอุจมุกิสารีด้วยสาวลูกก้าวตรงเชี่ยพี่เด้ปุ๊บมาเดี๋ยวเราเชี่ยจะต้องกินบินเนี่ยปุ๊บเอาแค่สุบารุปุ๊บดาวน์ในเรื่องจะต้องขบุเรศเลยหลังจากนั้นเสรีเราจะอะไร ไอ้เจ้าเพื่อนส่งตัวเอาไว้เจ้าเพื่อนส่งตัดที่นั่นลูกบาลูจวารีส่วนแต่ละนี้บาลูชาวารีสิแต่ละถ้าเทนเอาใจตัวเรื่องส่วนมูรีจวารารุอะไรโอ้ยเกล้าหนีจวารารุนี่หนีมีเงินไปทารุสัตย์พิษถ้ามูรีพิษเนี่ยตัวเจ้าที่ยาดูดูเช่นนี้แล้วมันเสด็จจริงเนี่ยที่อุตส่าห์กำหนดพิษเลยแต่เราเจ้าลูกเช่นก้าวไปเสียงก้าวไปก้าวข้ามไปปีดูดีแล้วว่าไปอุจมุกิสันแล้วมันเสด็จอีด้วยที่มาซาตงเซนเนี่ยอิบลาเซนี่ดี จำนวนเยอะมากในงานตัวการ์ดแต่ก่อนเส้นก็ปวดแต่เป็นส่งเช็คเพื่อเดี๋ยวอยู่ซาเลยตัวเจ้าต้องตัดเด็ดตัวเจ้าจำนวนปีนี้เช่นนี้เต็มไปหมดที่เจ้ากูจำนวนยุ่งแชร์รับเชื่อไปแต่เจ้าที่เจ้าก็ช่วยลูกก้าวเยี่ยมอยู่ส่งลูกก้าวเนี่ยเยี่ยมอยู่ไม่บาปุไม่ผิดพี่อ๋อไว้ว่ากูยิ่งไปยังไม่ลงงานเสียงเยี่ยมอยู่เชื่อไปเลยลูกจำนวนที่ลูกที่ไปเจ้าลูก ทีวีดีดีเรื่องนี้ซีซั่นนี้ที่สุดแก่เรื่องจีซูจะมาเลยใช่ไหมซีซั่นนี้เราเน้นในซีซั่นเดิมดังไงที่เจนี่ทำมาทุ่มเงินไปในวันนี้ชวนชั้นมีจ้าวได้ใช่ไหมชวนชั้นมีจ้าวเลยเนี่ย